အာဏာသိမ်းပြီးပြည်သူထောင်ချီဖမ်းဆီးတပ်ဖြတ်နေတဲ့စစ်ကောင်စီဟာတိုင်းပြည်တည်ငြိမ်နေကြောင်းပြသနိုင်မှုအတွက်တကြံပွဲတော်ကိုစီစီကားကားဖြစ်အောင်စ조사လှုပ်ဆောင်ခဲ့ပေမဲ့မအောင်မြင်တာကိုတွေ့ရပါတယ်။ဒီကနေ့ April 13ရက်နေ့တကြံအကြိုနေ့မှာပဲရန်ကုန်ပါဝင်တနိုင်ငံလုံးကမြို့ရွာတွေမှာအတန်အိတ်တပိတ်ဆင်နွှဲစဉ်ကလို့လူသူကင်းရှင်းနေတာကိုတွေ့ရပါတယ်။စစ်ကောင်စီထိန်းချုပ်ထားတဲ့မြမအတန်နဲ့ရုပ်မြင်သံကြားမှာတော့ရန်ကုန်မြို့တော်ဗဟိုမန်းတပ်ရှိမှာရေပတ်ခံနေတဲ့ဖောကား3စီးနဲ့ hijack ကားတချို့သာခောက်တုတ်ခောက်ပြန်သွားလာနေပြီးတကြံကြနေတာကိုတွေ့ရပါတယ်။ဒါအပြင်အမှုပညာရှင်တွေကလည်းပြိတ္တမရှိတဲ့နေရာလွတ်ကြီးကိုဖျော်ဖြေနေကြတာကိုတိုက်ရိုက်ထုတ်လွှင့်မှုမှာတွေ့ရပါတယ်။ရန်ကုန်မြို့မှာအရင်တကြံတွေတုန်းကတိုးမပေါအောင်စီကားခဲ့တဲ့ပြည်လန်းကဘာကြီးဖျားလန်းနဲ့ရန်ကုန်မြို့လေကနေရာတွေမှာရေကစားသူမရှိဘဲအသက်မရှိတဲ့တကြံဖြစ်နေတယ်လို့ရန်ကုန်မြို့ကကိုထွန်းထွန်းကပြောပါတယ်။အကင်းကမောင်လာတဲ့လူငယ်တော်မရှိဘူးဗျာ။ပုံမှန်ဒီလိုရုံးပြက်တွေမှာစီလင်းလေးဆိုရင်လာတဲ့လူရေတွက်တော့မရှိဘူးလူနည်းနည်းလေးပဲရှိသေးတယ်။ဟိုတပိစားဆောင်တွေတော့မရှိဘူးအဲ့လောက်ကြီးကို၆ကတ်နေတယ်တားဆိုလဲရှင်းတယ်အဲ့လောက်ဒီနေထားမှရှိတယ်။ဒီမြူထဲမှာရင်တော့ဟိုစိုင်းနံပါတ်2တည်းမြူတော့ခံမလို့ဆိုရင်ကားတိုင်းရှိရင်တန်းစီရတာဥစလို့ရှင်းမြူတော့ခံမဆိုလို့ရှိလို့ရှင်းသူတို့ကားတွေပဲရှိတာသူတို့အားထားတဲ့ကားတွေလည်းပဲသူတို့ပတ်နေတဲ့ပုံစံမျိုးပဲရှိသေးတယ်။ရတားရေပကန်ကားဆိုလုံးဝမရှိဘူး။အဲ့တို့ကလူတို့ရဲ့တကြံလုံးဝတတ်မရှိတဲ့တကြံဖြစ်နေပြစစ်ကောင်စီကရန်ကုန်မြို့မှာတော့သူတို့ရဲ့မန်ဒက်တွေအနည်းမှာလက်နက်ကင်တက်တွေရောရဲနဲ့ရဲဝတ်တွေပါလုံခြုံရေးအထက်ထက်ချထားတယ်လို့နောက်ထပ်ရန်ကုန်မြို့ကန်တဦးဖြစ်တဲ့ကိုလှိုင်းကပြောပါတယ်ဒီကနေ့မှာလူမပါတဲ့ဘတ်စကားအနည်းငယ်သာတွေ့ရပြီးတော့အိမ်စီးကားတွေဘတ်စကားပေါ်တွေကအစစစ်ကောင်စီရဲ့မန်ဒက်တွေရှေ့ကဖြတ်ရင်စစ်ဆေးနေတယ်လို့သူကြုံတွေ့ခဲ့ရပုံကိုအခုလို့ပြောပါတယ်ဒီ opinion လမ်းမပေါ်တခြားဘူးเนาะအဲလုံခြုံရေးတင်းကျပ်စာချထားတယ်ပေါ့เนาะကင်းပုတ်နေတဲ့အများကြီးရှိတဲ့ရုပ်ဝတ်တွေကိုပြီးတော့မတော်ပီကယ်တွေကိုအဲရဲတွေကိုစစ်သားတွေကိုပေါ့เนาะဒီလက်နက်ပြည်စုံတွေပေါ့နောက်တစ်ခုကဘာလဲဆိုတော့သူဒီစစ်ကောင်စီကချင်းပါတဲ့မန်ဒက်တွေကိုဦးစီးပြီးချင်းပါတဲ့မန်ဒက်တွေရဲ့အနားမှာဆိုရင်အဲဖြတ်တော့မယ်ဆိုရင်ကားတွေကိုသူကအကုန်လုံးကိုစစ်တယ်ပေါ့เนาะအဲ AC ကားကို taxi ကို line ကားတွေကိုအကုန်လုံးစစ်တယ်အဲပြီးတော့အသေးစိတ်စစ်တယ်ပေါ့အချို့ line ကားတွေဆိုရင်ဒါ line ကားပေါ်ကြီးတက်တယ်ပေါ့เนาะအဲ့လိုမျိုးတွေစစ်တာတွေလည်းကြုံခဲ့ရတယ်ဒီကနေ့ဟာတကြံအကြိုနေ့ဖြစ်နေပေမဲ့ခါတိုင်းနေ့တွေထက်ကိုလူသူကင်းရှင်းနေပြီးစစ်ကောင်စီကျင်းပတဲ့တကြံကိုပြည်သူတွေပါဝင်ဆင်နွှဲခြင်းလုံးဝမရှိဘူးလို့သူကဆက်ပြောပါတယ်။စစ်ကောင်စီကျင်းပတဲ့အပြောတကြံပွဲတော်ကိုမဆင်နွှဲဘူးနဲ့တော်လန်တကြံဆင်နွှဲဖို့စစ်ရနာရှင်စန့်ကျင်ရေးတပိတ်အင်အားစုတွေကတကြံမတိုင်ခင်ကတည်းကတိုက်တွန်းထားပါတယ်။ဒီကနေ့မှာပြည်သူတွေထင်ထားတာထက်ပိုပြီးစစ်ကောင်စီရဲ့တကြံကိုတပိတ်မှောက်တာကိုတွေ့ရတဲ့အတွက်ကျေးဇူးတင်ကြောင်းနဲ့တောထဲက PDF ရဲဘော်တွေထောင်ထဲကနိုင်ငံရေးအကျဉ်းသားတွေနဲ့စီရီယန်သမားတွေကိုအားပေးစကားပြောဖို့၊ကူညီထောက်ပံ့ကြဖို့ကိုလည်းထပ်မံတိုက်တွန်းလိုတယ်လို့အထွေထွေတပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု JSCB မှတပိတ်ခေါင်းဆောင်တဦးဖြစ်တဲ့ကိုနန်းလင်းကပြောပါတယ်။ဂျိုနီမှာတော့ကျွန်တော်တို့ပြည်သူတွေကဒါဟိုတော်လန်တကြံရဲ့ပါဝင်မှုနီးနာတစ်ခုဖြစ်တဲ့ဒါစစ်ကောင်စီကလုပ်တဲ့ပျော်ပွဲရွှင်ပွဲတွေမှာသွားပြီးမပူပေါင်းတဲ့တပိတ်မှောက်တာကိုတော့ထင်ထင်ရှားရှားဒီမြင်ကွင်းတွေကကျွန်တော်တို့တွေ့နေရပါတယ်။ရန်ကုန်နဲ့မဟုတ်တခြားမြို့အသီးသီးမှာလည်းကျွန်တော်တို့တရင်ပြပိုးချက်တွေကကျွန်တော်တို့တွေ့နေရတာရှိပါတယ်ဗျ။အဲလူတို့ရဲ့ဒီကနေ့မှာပူအောင်ပါဝင်တပိတ်ရင်အားစုလုံဆောင်ထားတဲ့အတိုင်းပါဝင်ကြတယ်တပိတ်မှောက်ကြတာကိုကျွန်တော်တို့အနေနဲ့အများကြီးကျေးဇူးတင်ပါတယ်တကြံနောက်ရက်တွေလည်းကျန်ပါသေးတယ်ဒါအပြင်ကျွန်တော်တို့ကတကြံမှာဖြစ်နိုင်မယ်ဆိုရင်တကြံအကျိုးနဲ့အကြလူနေမျိုးမှာကျွန်တော်တို့ကဒီကျွန်တော်တို့ရဲ့တိုက်ပွဲဝင်နေကြတဲ့ EAO ရဲဘော်တွေ PDF ရဲဘော်တွေကိုလည်းဒါဟိုစိတ်ခွန်အားပေးတဲ့ဟာတွေထောက်ပံ့ကူညီမှုတွေလုပ်ကြဖို့တိုက်တွန်းတာတွေရှိပါတယ်ဒီနေ့တွေမှာလည်းသူတပည့်မြို့ပြည်သူများအနေနဲ့အိမ်မှာနေရင်းနဲ့တက်နိုင်သမျှဒီကွန်ဆေးကွန်အပ်ပေးတဲ့ပြုမှုတွေနောက်ပြီးထောက်ပံ့နိုင်တဲ့ click to donate လို့ကိစ္စမျိုးတွေရှားလှူဒန်းမှုတွေဆက်ပြီးလုပ်ကြဖို့လေကျွန်တော်အနေနဲ့လေးနဲ့ထပ်ပြီးတိုက်တွန်းလိုပါတယ်ဗျပြီးခဲ့တဲ့2020ခုနှစ် NLD အစိုးရလက်ထက်ကကိုဗစ်ရောဂါအခြေအနေတွေကြောင့်ကြံပွဲတော်မလုပ်ဖြစ်ခဲ့သလိုမနစ်က2021ခုနှစ်မှာလည်းစစ်တပ်ကအာဏာသိမ်းခဲ့တဲ့အတွက်ကြံပွဲတော်မလုပ်ဖြစ်ခဲ့ပါဘူးဒီနှစ်2022ခုနှစ်မှာတော့စစ်ကောင်စီကကြံပွဲတော်လုပ်ပေမဲ့ပြည်သူတွေကကြံပွဲတော်ကိုပါဝင်ဆင်နွှဲခြင်းမရှိတာကြောင့်ကြံပွဲတော်ကိုမဆင်နှွှဲတာ3နှစ်ရှိနေပါပြီခင်ဗျာ